ဘက်ဖွဲ့လာပြီးတော့တနက်နေ့လာပြီးတော့ပြစ်တက်သွားတယ်ပြစ်တက်သွားတာကိုတော့တရားဝင်သူတို့ကျင်ညာပါတယ်ခရယာ PDF ကသူတို့ကျင်တက်ထားလို့ကျင်ညာတယ်ခရယာ PDF KRF ကသူတို့လုပ်ထားလို့တရားဝင်ကျင်ညာပါတယ်ဆိုတော့ကျွန်တော်လည်းကြောက်တက်ပါတယ်ဒီဆောင်ဆီလေပြစ်ပြသွားလိုက်ရင်တိတာမှန်ကြီးတိတာတော့ဟယ်လိုအားလုံးမင်္ဂလာပါထုံးစံနေကျွန်တော်ကတော့ဒေးဗစ်ပါကဲရော့တာကျွန်တော်ဒီနေ့နောက်မှာဒီလူမယိုင်းနှစ်ကောင်ကျွန်တော်ထပ်ပြီးတော့ရီယက်ရှင်လုပ်သွားဖို့ရှိတယ်ဗောနော်ကျွန်တော်ပထမတော့ဒီကောင်လေးဗီဒီယိုကျွန်တော်မတင်လို့ဆုံးဖြတ်တာဒါပဲနဲ့ဒီရှေ့ကဂရုံးကတော်တော်လေးမယိုင်းနေပြီကျွန်တော်တို့ဒီဘုဒ္ဓဘာသာဝင်ကြီးဖြစ်တယ်တင်ငယ်အောင်မအားမနာဘူးပက်ပက်ဆက်ဆက်တော်တော်လေးကိုမယိုင်းလောက်ဝင်ကျွန်တော်ကဟိုလုံးကတော့ရင်းချင်းချင်းနဲ့ကျွန်တော်ကတော့ကိုတော်လို့ဖုန်းကြီးလို့ခေါ်တယ်အခုကတော့ကျွန်တော်ဒီနေ့ခေါ်ချင်တဲ့ကိုမရှိတော့အဲ့တော့ဒီကောင်အကြောင်းပြောရတာလဲနောက်မှာအခုတည်းထပ်ပြီးတော့ညအောင်ပို့ဆိုကျွန်တော်ဒီနေ့ရတော့ဗီဒီယိုပါလေးနှစ်ပုတ်ကိုပဲရီယက်ရှင်ပြန်ပြီးတော့လုပ်သွားဖို့ရှိတယ်အဲ့တော့ကျွန်တော်ရှေးရှေးဝေးလေးပြောမိတော့ကျွန်တော်မောင်နှမလေးကုန်စည်နှုံးနေဆမ်းတန်တက်နေကြရတဲ့အကျုံနိုင်တဲ့လောက်လေးတွေပြည်သူရဲ့မောင်နှမတွေပြည်ပမောင်နှမတွေရောကျွန်တော်ဒေါ်လာရင်းမှာနိုင်တဲ့လောက်လေးတွေကူပေးကြပါဦးလို့ပြောနေနောက်မှာဒီနေ့ကျွန်တော်ဘလို့တွေကျွန်တော်သွားမယ်ဆိုဆက်ပြီးတော့ကြည့်လိုက်ရအောင်အဲ့တော့ပြောချင်တယ်ဦးဇင်းတို့ဒါတောင်မင်းဆရာတော်ဘုရားကြီးလည်းဒါဟောသွားတဲ့ဟာလေဦးဇင်းနားထောင်နေကြည့်တော့ဒါဘာပြောပြောဘလို့ပုံစံနဲ့ပဲဟောသွားတာပဲဘလို့ဦးဇင်းတို့ကတော့ဒါကြိုက်တယ်ပြတ်သားတဲ့အတွက်ကြောင့်နော်အဲ့တော့ပြောချင်တာကတောင်မင်းဆရာတော်ဘုရားကြီးဆိုလေဒါမှအနာဒုက္ခရဆရာတော်ဘုရားကြီးလို့ဦးဇင်းတို့ကကြားသိရတယ်ဟုတ်လားလေးစားတယ်ကြည်ညိုတယ်ဟုတ်လားကို့ဖခင်ကြီးလေးပြဖားတာမဟုတ်ဘူးနော်ဒါကို့ဖခင်ကြီးပဲဖားတာမဟုတ်ဘူးဘာပြောချင်တာလဲတပည့်တော်တို့ရှင်ဘုရားတို့ရဲ့သားတော်တွေယဟန်တော်တွေအပေါက်80ကျော်အသက်ခံနေရတယ်တကယ်ကိုရှင်သာစရာတွေကဘုရားအသေးသွားတဲ့တန်ခါတွေမဟုတ်တောင်းတတရဏပြုတဲ့ဆရာတော်ဘုရားကြီးလည်းအဲ့လိုမပေးဘူးတတ်တယ်ဒီကြိုက်ကြမ်းဖက်တရားဟာမတတ်ဖို့မဲ့ဒီလိုလေးဆုံးမဩဝါဒလေးပြက်ပြက်တရားလေးဟောပြီးမဲ့ပြောလိုက်ရင်အကျင့်တပည့်တော်တို့တော့ဒါကြောင့်ဆရာတော်ကအပြစ်တင်နေရနော်မနေ့ကဘုရားတို့ကိစ္စနဲ့ပတ်သက်တယ်ဘာမှလည်းမပြောကြအောင်ဘာသာနာရေးဝင်ကြီးကလည်းနာသာရီဒါနာရေးဝင်ကြီးကလည်းတခွန်းမှလည်းမပြောဘူးတခွန်းမှလည်းဝန်ထဲကြောင့်လည်းသာဆောင်းမှလည်းမထုတ်ကြဘူးကဲနော်ဒီဗီဒီယိုမှာသူပြောရတဲ့စကားတွေကိုလေးမိုင်းလောကကြည့်နေတာအချက်နာတော့ကြည့်အောင်ဘုဒ္ဓလောလိုက်ပေါ်မှာဝတ်ထားနေတယ်ဗျာနော်လိုက်မမှာဟိုဘက်ရက်ကောငရဲလက်မှတ်တွေပုံကင်းချက်ပြီးမှကြိုတင်ငရဲလက်မှတ်တွေကြိုတင်ဖြတ်ယူနေကြတယ်ဗျာနော်ငရဲလက်မှတ်တွေပုံကင်းချက်ပြီးမှနော်ဒီစောထီးရဲ့အတွက်ကိုပြောတာအလောက်ကိုတော့မဆိုလိုပါဘူးနော်မိုင်းရိုင်းတဲ့တူတူပြောတာလက်နဲ့ဗျာမာရဝုဇ္ဇရဲ့ရုပ်ပွားတော်ယူလို့ကာချုပ်ကိုမုန်းတာနဲ့ကာချုပ်ကိုမတည့်တာနဲ့တို့ကကာချုပ်လုပ်တဲ့များဟာအကုန်လုံးတို့ကကောင်းမြင်ဝါဒမကျွေးနဲ့အဆိုးမြင်ဝါဒကြည့်ပြီးသားမပြောတဲ့ပြောလိုက်တဲ့စကားလုံးတွေပြောတော့တို့တာငရဲလက်မှတ်ကိုဘုကင်းချိတ်တယ်လို့ဖြစ်သွားပါဘူးဗျာနော်။ဘာပြောလဲလဲဆိုတော့ဟိုကြောင်မဲဆရာတော်ဘာနာဒုက္ခဆရာတော်ဖရာကြီးကလက်တော့ကြောင်းထောင်းတဲ့အရာကိုလေတို့တွေကလိုရာဆက်ပြီးမှဒါကာချုပ်ကိုပိုင်းချက်သူကပြောတယ်ပေါ့နော်လေတော့ကြောင်းထောင်းတဲ့အရာဆိုဒါဆရာတော်ပြောတာလေရှင်းရှင်းလေးတော့ကြောက်ထောင်းတာကဟုတ်လားပါဠိတုံးဘုတ်ကိုသူပြောပါတာလေဒါတို့လိုရာပြောတာကဒါကထားပါဒါအဲ့လောက်ထိဥစ္စာပါမပြောသေးဘူးဒါကလူတိုင်းလူတိုင်းကကိုလိုရာကိုဆွဲကြပါအဆိုးဆုံးကအဲ့ဒီပဲဗါတယ်ကြောက်တုံးကြီးကိုထိုင်းရှစ်ဖို့ကြတယ်ကြောက်တုံးကြီးကဘာဖြစ်မှာလဲညာဖြစ်မှာလဲအဲ့တော့ဒါကဖျားကြီးမြင်နေအောင်ကြောက်တုံးကြီးဆိုတော့တို့တွေကဘယ်လောက်အကုတို့ကြီးတယ်လဲဆိုတာကိုအလုံးတာကျွန်တော်မျိုးတော့အလုံးသာစဉ်းစားလာကြည့်ကြပြီတော့နော်ဦးဇင်းတို့ဘုရားပြာမောင်ဆန်ဖဲတို့ဘာလို့ဦးဇင်းတို့ဇာကားကြည့်ခဲ့တဲ့ငတငါအကုလို့ရည်အများကြီးတုံးတော့လေဘုရားဖြစ်နေအောင်သူမသိဘူးရွှေစကောင်ဘုရားကိုတွားဘူးတဲ့အခါကျတော့ဘုရားကိုမမြင်တော့ဘူးအကုလို့ကဒါလွတ်ဖို့နေရလေအခုလည်းဒီတိုင်းဖြစ်နေရအကုလို့တွေကအဲ့ဒီပိတ်ရက်ွက်အစွန်းရောက်တယ်အကုလို့တွေကရကြီးမနေလားအကုလို့တွေကကြီးနေဟုတ်ပြီခဏတော့ကြောက်တုံးကြီးလို့ပြောအောင်ကြောက်ဘုရားမျက်နှာကိုကြောက်တုံးကြီးလို့ပြောကျုပ်ကပြောချင်တယ်နော်ရိုင်းတယ်လို့တော့မထင်ပါနဲ့ဗျဒါဦးဇင်းပြောပြလာပါခင်ဗျားတို့ဗျာကိုယ်ခင်ဗျားတို့ယူထားတဲ့ဟာတွေကကဲခင်ဗျားတို့ပြောချင်တာကရိုင်းတယ်တော့မထင်နဲ့ဗျာပြောယူခင်ဗျားတို့အမေလည်းမိန်းမပဲဗျာခင်ဗျားတို့ယူထားတဲ့အရာတွေကလည်းမိန်းမပဲဗျာခင်ဗျားတို့ယူအဝေးထားတချို့တမီးကြီးလည်းရှိရလိမ့်မိန်းမချင်းမိန်းမချင်းအတူတူကိုယ့်အမေကိုပြန်ယူလိုက်ကြပါလားကဲချေအောင်เนาะအဲ့ဒါဘုန်းကြီးပြောရမယ်စကားလားတော်တော်လေးမယိုင်းလောကြီးတယ်တန်မိုးချင်းမတူဘူးလေဗျာတန်မိုးချင်းမတူဘူးကဲမိမဘာလို့မိမတွေကောက်ယူနေကို့အမေကိုပြန်ယူလိုက်ကြပါလားဗျာဟမ်ရဲအောက်လို့များတာဒါဥစဉ်ကဥပမာပြောတာနော်မယိုင်းနဲ့မထင်နဲ့ခင်ဗျားတို့ထင်တာမြင်တာအောင်ဥစဉ်ကဥပမာလေးပေးတာနော်ဘာမှမဟုတ်ဖဲနဲ့ခင်ဗျားတို့ကအကုသူယူလို့ပြောတာဒါလေးကိုပြောချင်းဖြစ်ပါတယ်ဗျာနော်
နော်အဲ့တော့ဒီဘုန်းကြီးကသူကိုယ်တိုင်အကုသူဖြစ်နေအောင်သူမသိဘူးဒါကျွန်တော်တို့တင်ငန်းယုံထားတဲ့ဆိုရင်လေကိုယ့်ကိုဘုန်းကြီးလို့ခံနေဆိုရင်တာတကားပြစီရတယ်အများကြီးရှိတယ်ဗောနအဲ့တော့မှသူကအဲ့လိုမဟုတ်ဘဲနဲ့မရောက်နိုင်ဘုံမကောင်းတော့တော်တော်လေးအဆုံးရောက်ဖြစ်ပြီးတော့နောက်ဆုံးမိမချင်းတူလာအတူတူကိုယ့်မိကိုပြန်ယူပါလားဆိုတဲ့စကားဒီကျွန်တော်တို့တင်ငန်းကိုမယုံတဲ့ပေါ်တင်ပြောရင်ကျွန်တော်စိတ်မဆိုးအခုကတင်ငန်းယုံထားပြီးပြောလို့ကျွန်တော်ပြောတာအဲ့တော့ကျွန်တော်တို့ဘုရားဘာသာကျွန်တော်လည်းဘုရားဘာသာတယောက်ပဲဘုရားဘာသာတယောက်နေနဲ့သူများဘာသာဝင်နေရကြည့်တော်တော်လေးဒါကျွန်တော်တို့ဘယ်လိုပြောမလဲအောက်တန်းကြတယ်နော်ဒီဘုန်းကြီးပြောတဲ့စကားတွေအဲ့တော့ကျွန်တော်ကတော့ဒီကရုံးကိုတော့ဖုံးပြီးလို့ကျွန်တော်မတတ်မှတ်တယ်တော်တော်လေးကြပြီအဲ့တော့ဒီကျွန်တော်ကလည်းနည်းနည်းကရုံးကိုပြောရင်ကျွန်တော်မောင်မားရဲ့အရှင်းမှာဂျိုင်းပါစီလို့အဲ့တော့ဝါဒင်းပါပြောကျွန်တော်တော်တော်လေးအကုသူများတယ်ကျွန်တော်မောင်မားလည်းကျွန်တော်အကုသူပေးတာမဟုတ်ဘူးဒါပေမဲ့ဒီကိုတော့ဘလောက်မယိုင်းလဲဆိုတော့သိစေချင်လို့အဲ့တော့ကျွန်တော်တို့ဒေါ်လာကြီးပြင်ရှင်းရမယ်ထဲမှာဒီလိုကရုံးတွေထိဆုံးတော့ပါတယ်ပေါ့နော်အဲ့တော့ကျွန်တော်နောက်မှာဒီကျွန်တော်တို့အခုရပိုင်းအတွင်းမှာအသက်ဖြတ်ခံတဲ့သတင်းတွေကြတော့ကြောင်မျိုးမင်းကတော်တော်လေးသွေးပြက်သွားပြီးတော့เนาะအတနာခံထားတဲ့ဗီဒီယိုဖိုင်လေး2မိနစ်ဆာလောက်ရှိပြီအဲ့တော့ကျွန်တော်ဆက်ပြီးတော့ကြည့်လိုက်ရအောင်ကြိုက်တူစီမံခန့်ခွဲရေးကော်မတီဝင်လို့ပဲပြောမှာပေါ့เนาะကြိုက်တူမြို့နယ်စီမံခန့်ခွဲရေးအဲကောင်စီဝင်ပေါ့ကောင်စီဝင်အဲကောင်စီဖြစ်တဲ့ဦးရဲနိုင်တင်ချာရဲနိုင်ဆိုတဲ့ဦးရဲနိုင်ကမနေ့ကပဲမနေ့ကညနေ6:00နာရီလောက်မှာပဲကြိုက်တူမြို့ကြိုက်ပြီးတော့အကြောင်းသားမှာဘုံကဖြစ်သွားတာအကျံပဲဖွဲ့ဖွဲ့လာပြီးတော့တနေ့လာပြီးတော့ပြစ်တက်သွားတယ်ပြစ်တက်သွားတာတော့တရားဝင်သူတို့ကြီးညာပါတယ်ခရယာ PDF ကသူတို့ကြီးတက်ထားလို့ကြီးညာတယ်ခရယာ PDF KRF ကသူတို့လုထားလို့တရားဝင်ကြီးညာပါတယ်ဆိုတော့ကျွန်တော်လည်းကြောက်တက်ပါတယ်ဒီချာနော်ပြစ်ပြသွားလိုက်ရင်တိတာလောကြီးတိမ်သွားချင်သေးဘူးဘာကြောင့်လဲလို့မင်းကျွန်တော်မှအရွယ်မရောက်သေးတဲ့လူမဲကလေးနှစ်ယောက်ရှိတယ်မီဒီယာဝင်ရှိတယ်မီဒီယာတာတယောက်ကလေးနှစ်ယောက်ရှိလူမင်းကလေးနှစ်ယောက်ရှိတယ်နောက်ကျွန်တော်ကိုမိခိုနေရတဲ့အတကြီးလိုက်ဖြစ်တယ်ကျွန်တော်အမေရှိသေးတယ်ဆိုတော့ကျွန်တော်တခုဖြစ်သွားရတယ်များကျွန်တော်အမေတခွာရောက်သွားလိမ့်မယ်အဲ့လိုပဲလူမင်းကလေးနှစ်ယောက်ဘဝအနာကတော်တော်လေးဖျို့ပြဲပြိုလဲတခွာရောက်သွားလိမ့်မယ်ဆိုတော့ကျွန်တော်လည်းဒီတက္ကသိုလ်အကြောင်းတက်ခွင့်ရတဲ့အချိန်နောက်ဆုံးဒီဘက်ကျွန်တော်ကကျွန်တော်ရုံးကန်တဲ့အချိန်ထိကျွန်တော်လည်းဒီဖခင်တယောက်ရဲ့ဒီဥဆောင်ပေးနိုင်မှုကဲမဲ့တဲ့ဘဝနဲ့ကျွန်တော်နေခဲ့ရရှင်တန်ခဲ့ရလူတယောက်ဖြစ်တဲ့အတွက်ကျွန်တော်ကလေးကိုလည်းဖခင်တယောက်မရှိတော့ပဲဥဆောင်မှုကဲမဲ့တဲ့မိသားစုဘဝနဲ့ဖယောပေးနဲ့ပြိုလဲတာကိုကျွန်တော်လက်ပဲမြင်ချင်းမလဲဗျာကျွန်တော်ပဲဖြစ်ချင်းပဲဒါပေမဲ့ကျွန်တော်ဒါတွေကိုကျွန်တော်တိတိကျကျနဲ့သူများတွေကိုပဲကျွန်တော်လည်းနေချင်တာပေါ့ဒါချင်မှုနာချင်မှုသူများတွေကိုပဲကျွန်တော်လည်းနေချင်တာပေါ့နော်အဲ့တော့သူများတွေလိုနေချင်တာပေါ့ဆိုတော့အခုချိန်မှာနောက်ပြန်ဆုံးလို့တော့ဘယ်သူမှခွင့်လို့မဟုတ်တော့ဘူးကိုတို့ကတော့နော်2023ကျွန်တော်မှတ်မှတ်ရမက်လာဆက်ပြီးတော့ဒီဘောမှာအကြီးစားလိုင်းမတက်ပြီးတော့အချောင်ခဲ့တာအဲ့တော့သူ့ဘာဘောမလို့ကောင်းအောင်ဆိုစွတ်မမလာအဲ့တော့အခုကြာမှာသူများတွေအသက်ခံတော့မှကျွန်တော်မှလည်းဒီမှာကလေးလေးတစ်ယောက်ရှိတယ်မေအိုကြီးပြုစုနေရတာဆိုတော့ဘာမှအခုချိန်ကြာမှာလာပြီးတာကျွန်တော်တို့ဘုံချေးပြလို့ဒရာမာတွေခင်းပြလို့ဘယ်သူမှမတနာတော့ဘူးအဲ့တော့တော်တော်လေးကိုသွေးပြက်နေအောင်နော်ကျွန်တော်တယောက်ပြီးတယောက်ဒါဆိုတပ်ပတော်ထဲမှာဆိုလဲယာရီအချင်းငယ်လိုက်အကုန်လုံးဖြုတ်ထုတ်ခံထားရတယ်ရွှေပြောင်းခံတာတွေများလာတယ်ဆိုသူလည်းတော်တော်လေးသွေးပြက်လာတာဆိုတော့အဲ့တော့သူကကူမကိုချင်းစားတဲ့ပုံစံမျိုးပေါ့နော်ကျွန်တော်မှလည်းလူမသားလေးတယောက်ရှိတယ်ဆိုတော့အပြစ်မဲ့အသက်ခံနေရတဲ့ပြည်သူတွေနဲ့ PDF ညီကိုတွေမှာမိသားစုတွေမရှိဘူးလားဆုံးမသွားတဲ့သူတွေသူတို့ရဲ့မိသားစုတွေမှာတော့ထမင်းမိုင်းတွေမဆုံးတော့အဲ့တော့ဒီတရားစားကကူမလိုင်းမတက်ပြီးတော့ဒီစကားပြောရဲဆိုကျွန်တော်တို့ကတော့ရေးချင်တယ်ပေါ့နော်အဲ့တော့ဒီကျွန်တော်တို့တော်လိုင်းပြီးရှေ့ရမှာတော့ရှေ့ကကရုံးနဲ့ဒီဘောမအကြီးစားတော့ထိတ်ဆုံးမှပါတော့ပေါ့နော်ဟိုတခြားဘောမတွေကလည်းနည်းနည်းလေးကိုရပိုင်နိုင်အောင်မှညင်းနေရဆိုတော့ကျွန်တော်ဒီနေ့အကူအညီနဲ့တော်တော်လေးများပါတယ်ဗျာဟွာရီမှာအဲ့တော့ကျွန်တော်ကတော့ဆော့ဆော့ကကျွန်တော် community မှာတင်လိုက်တဲ့ UI မှာရှိတဲ့မောင်နှမတွေဘယ်သူတွေရှိတယ်ကျွန်တော်မေးစရာလေးရှိလို့ဆိုတော့ကျွန်တော်နောက်မှပြောပြမယ်အခိစားလို့ကျွန်တော် account ထဲပုံနေတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီနေ့ကတော့ဒီလောက်လေးနဲ့ပဲကျွန်တော်ဆုံးသက်ထားပါတယ်အဲ့တော့ကျွန်တော်ရှင်းရှင်းဝေးလေးလည်းပြောပြီးတော့ကျွန်တော်မောင်နှမတွေရှိရပြောနေကြတိုင်းမှာကျွန်တော်ဒေါ်လာကြီးမှာကုန်စည်နှုန်းတွေအဆမတန်တက်နေကြတဲ့ညနိုင်ဒီလောက်လေးတွေပါဝင်ကူညီပေးပါဦးလို့ပြောနေထုံးတဲ့နိုင်မှာကျွန်တော်ကတော့မနေ့ဖြန်ကြမှာပဲဒီထိတ်ကောင်းတဲ့ဗီဒီယိုဖိုင်လေးတွေကိုစူးစမ်းရှာဖွေတယ်ကျွန်တော်နေ့တိုင်းပုံမှန်အပီချန်နဲ့မောင်နှမရဲ့ရှင်းမောက်ကိုဒေးဗစ်ကိုချုပ်ချီနှိမ့်စင်သုံးတော်ခံမှုကျွန်တော်ပြန်လာခဲ့ပါတော့နော်ဒီနေ့ဖို့ဒီလောက်ပါပဲ bye bye see you next video